Hello မေပုံးမမေပါနွေရာသီကုလူပူတဲ့ချိန်မှာဒီလိုမျိုးဟုံးမဲ့ရေခဲကြောင်လေးကလေးတွေကိုလွယ်လွယ်ကူကူနဲ့လှုပ်ကြွေးကြမယ်နော်ဒီအုပ်ကလေးကိုအခြေခံပြီးတော့လုပ်မှာပါအုပ်ကတော့တူတယ်9စွန်းခွဲတုံထားပါတယ်နှုတ်မှုတ်လေးကိုတော့မေပိုးတောက်နေကြနှုတ်မှုတ်လေး4စွန်းကိုရေလေးနဲ့ပြည့်ပြည့်ကလေးဖြောထားပါတယ်ဒါလေးကတော့peanut butter လေးပါဒီ peanut butter လေးကစားတခြားလုံးဝမပါဝင်လို့တစ်နှစ်အောက်ကလေးတွေကိုစိတ်ချလက်ချနဲ့ကျွေးလို့ရပါတယ်အိမ်မှာလည်း strawberry လေး3လုံးကြံနေရတယ် strawberry တီးလေးလည်းထည့်လိုက်ပါတယ်ပိုပြီးရတာရှိပါအောင်လို့နုမို့လေးတစ်စုံမှာခက်ဖြစ်သွားအောင်ထည့်လိုက်ပါတယ်ဒါတွေအကုန်လုံးကို blender လေးနဲ့ကြီးညက်အောင်ကြိတ်ပြီးတော့ဒီလိုမိုးခွက်လေးထဲမှာထည့်လိုက်ပါမယ်ပုံနေတဲ့ဟာလေးကိုလည်းရေခဲချောင်းလေးမိုးလေးထဲမှာထည့်လိုက်တယ်ပေါ့နော်ဒီလိုမျိုးထည့်ပြီးသွားပြီဆိုလို့ရှိရင်တော့ရေခဲတက်တာအခဲကန်ထဲမှာ3နာရီလောက်ထည့်ထားလိုက်လို့ရှိရင်ရပါပြီနော်3နာရီလောက်ကြာတဲ့အချိန်မှာပြန်ထုတ်ပြီးတော့ကလေးကိုကျွေးပါတယ်ဒီရက်အမှန်တော့ဒါလေးကို coffee လေးလိုပုံစံမျိုးဖဲ့ပြီးကျွေးမယ်လို့စီစဉ်ထားတာပေါ့နော်ဒါပေမဲ့သူကရေခဲချောင်းပုံစံပဲလက်နဲ့ကင်စားတဲ့ဟာကိုပဲသဘောကျတဲ့အတွက်ရေခဲချောင်းပုံစံလေးပဲကျွေးလိုက်ပါတယ်ဒီရေခဲချောင်းလေးကဆိုလို့ရှိရင်ကလေးတွေကိုအာဟာရတက်ပြေးသွားတယ်အုပ်ရဲ့peanut butter လေးရဲ့နှုံးမှုတ်ရဲ့ဒီ3မျိုးကိုရောပြီးတော့လှုပ်ထားတာဖြစ်တဲ့အတွက်ပေါ့နော်ကလေးတွေကခုလိုရာသီဥတုပူတဲ့အချိန်ထမင်းမစားခြင်းတဲ့အချိန်မျိုးဆိုရင်လည်းဒါလှုပ်ကြွေတဲ့အခါကျအာဟာရပြည့်ပြည့်ဝနဲ့ကလေးအကြိုက်တွေးစေမှာပါနေရာမှာမြေပဲနဲ့တမ်တဲတဲ့ကလေးတွေဆိုလို့ရှိရင်တော့မြေပဲကိုမထည့်လည်းရပါတယ်ကြံတဲ့ငပြောသီးတို့ဘာလို့ထည့်ပါနော်ဒီပိုးလေးကြိုက်မကြိုက်ကတော့ဗီဒီယိုလေးမှာတွေ့နိုင်ပါတယ်နော်ကြိုက်တာဆိုအဲ့လိုလုပ်တာပါလေလုပ်ပြပါအောင်ကြိုက်တာကိုလုပ်ပြပါအောင်